နောက်ပိုင်းကျတော့ကိုစီးပွားရေးဘက်ကိုပြန်ပြောင်းပြီဆိုရင်ဟိုသူကမင်းသမီးအလှမဲ့တယောက်အဲ့လိုမျိုးတွေပေါ့နော်အဲ့ဒါမျိုးတွေအကြောင်းမင်းတော့တက်ပြီးတော့အဆင်မပြေဘူးဘာလို့လဲဆိုတော့မင်းတော့ကိုယ့်ရဲ့အရေးချင်းပိုင်းကိုပဲပေါ့နော်အတိမတ်ပြူတာကိုလိုချင်တယ်ရှိရကြတော့ဘယ်လိုလဲဆိုတော့မင်းတော့အစပိုင်းမှာသူ့ကိုစပြီးသိတာရှာဝါကျဲကနေပြီးစပြီးသိတယ်အဲ့ဒီကနေမှမင်းတော့ရဲ့ skin type ကကြတော့ sensitive ဖြစ်တဲ့အတွက်တော်တော်များများနဲ့မတည့်ဘူးပေါ့နော်ဒါပေမဲ့အခုဒီကနေပြီးဒီရှာဝါကျဲကိုစပြီးတော့သုံးဖြစ်လိုက်တဲ့အချိန်မှာမင်းတော့အတွက်လည်းအဆင်ပြေဘူးဒီ product ကလေး product new လေးပေါ့နော်အတက်ကလေး serum တို့ different night cream တို့စပြီးတော့ဒါတို့မိတ်ဆက်ပေးတဲ့အချိန်မှာလည်းမင်းတို့နည်းနည်းလေးစိတ်ဝင်စားတယ်စိတ်ဝင်စားတဲ့အတွက်တက်ရောက်ဖြစ်တာပါဟုတ်ဟုတ်ကဲ့ sensitive ဖြစ်တဲ့အသားတွေမှာပါရင်နောက်တစ်ခုကမင်းတို့ကနန်းနာမှာဆိုရင်ပြဿနာခဏခဏဖြစ်တယ်အဓိကတော့မင်းတို့ကလေဒီမျက်တောင်ကော်ပေါ့မျက်တောင်ကော်တိုင်းနဲ့မတည့်ဘူးတော်တော်များများနဲ့မတည့်တာကြီးအများရတယ်ပေါ့နော်တော်တော်ရွေးပြီးတော့ယူခဲ့ရတယ်မင်းတို့ဆက်ပြီးတော့နုပညာအလုံးငန်းကိုဆက်ပြီးတော့ရှောက်တဲ့အချိန်မှာအဓိကတော့မော်ဒယ်ကနေစတာပေါ့နော်မော်ဒယ်ကနေပြီးတော့ဆက်ပြီးတော့ဝင်လာတဲ့အချိန်မှာမျက်တောင်ဆိုတာလုံးဝမတက်မနေရဆိုတဲ့ခက်ကြီးပေါ့အဲ့လိုခက်ကြီးမှာလိုဖြစ်လဲဆိုကော်တွေတွေးတဲ့ကော်တိုင်းနဲ့ကတ်ခါရတယ်ကတ်ခါရတဲ့အချိန်မှာဒီနေ့တရက်လောက်မျက်တောင်ကိုသုံးပြီးပြီဆိုရတယ်နောက်ရက်ဆိုရင်တော့နှလုံးတွေရှောင်ပါပြီးတော့အဲ့လိုမျိုးပေါ့အရေးပုံတွေကွာကြတဲ့အထိပေါ့နော်အဲ့လိုမျိုးတွေဖြစ်တာဆိုတော့တော်တော်လေးကိုဟိုအဲ့လိုအချိန်တွေကိုဖျက်ဆီးခဲ့ရတယ်ပေါ့နော်စီးကောင်ကိုခဏခဏသွားပြခဲ့ရတယ်ဆရာဝန်ကဆိုဘယ်လိုတောင်ပြောလဲဆိုဒီ modeling ဘိုင်းကိုမလုံးနဲ့တော့ကျောင်းဆောင်လုံးဝမလုံးနဲ့တော့အဲ့လောက်ကြီးကြီးကိုပြောတဲ့အချိန်ကြီးဒီရောက်ခဲ့တယ်ပေါ့နော်အဲ့တော့မင်းတော့ဟို skin တိုင်းနဲ့ပတ်သက်ပြီးဆိုရင် sensitive ဘက်မှာဖြစ်တော့ရောင်းကူးဆိုင်ရတယ်ဟုတ်ပါဘူးခုနောက်ပဲကြောက်လေတချို့ဟိုအဓိကကတော့လေလိုလဲဆိုဟိုတချို့တွေကကြောက်ဒါလေးကောင်းတယ်သုံးကြည့်ပါဆိုပြီးအဲ့လို Facebook ပေါ်ရင်မှာတက်တယ်အဲ့အားကြီး trend ဖြစ်သွားတယ်သုံးကြတယ်ဒါပေမဲ့လူဆိုတာ skin type တွေအမျိုးမျိုးရှိတယ်လေ oily ရှိတယ် dry skin ရှိတယ် sensitive skin ပိုင်းတွေလည်းရှိတယ်ပေါ့နော်နောက် combination skin ဆိုတာလည်းရှိတယ်လေအဲ့တော့ဟိုဘလို့လဲဆိုတော့ဒီလူကဒီလိုမျိုးဒီဟာလေးကောင်းတယ်လို့ပြောတယ်သူ့ရဲ့ skin type ကိုယင်ကြည့်တင်တယ်ပေါ့နော်သူ့ skin type ကဘလို့မျိုးစားလဲခါရီမှာ तू က oily skin type ဖြစ်ပေမဲ့ကိုက sensitive skin type ဆိုရင်လဲကိုယ့်အတွက်အဆင်မပြေတာကြီးအဲ့လိုမျိုးကြီးရှိတယ်ပေါ့နော်အဲ့တော့ဟို product ဘိုင်းဆိုရင်တော့အဓိကတော့ပေါ့နော်ကိုယ့်ဟန်နဲ့ကိုယုံကြည်ပြီးတော့ပေါ့နော်ဒီမှာ sample ရှိရင်လဲ sample လေးတွေကိုပေါ့နော်ဆမ်းပြီးတော့သုံးကြည့်သုံးကြည့်ပြီးတော့မှဟုတ်တာပိုကောင်းတယ်နှုတ်မဆိုရင်ဟိုပတ်သက်နေရလက်ကားကုန်တယ်ပတ်သက်နေလက်ကားတုံပြီးတော့ကိုနဲ့မတည့်ဘူးဆိုရင်က wish star ဖြစ်တော့ပေါ့နော်လက်ဟက်သက်ဖြစ်တော့ပေါ့ဟုတ်အဲတချို့ makeup လေးတွေဆိုရင်လည်းကိုကတော့ဘယ်လိုလဲမင်းကလေးဆိုတော့ပေါ့တည်မှာနှစ်ခမ်းနေရတော့မင်းတော့ crazy ဖြစ်တယ်ပြီးတော့မျက်နှာတစ်ပြင်လုံးမှာ sensitive ဖြစ်တာသလိုနှစ်ခမ်းနေလောက်ပဲကြီးအဲ့တော့ cosmetic တွေပေါ်လာရဆိုရင်အဲ့လိုနှစ်ခမ်းနေရောင်လှလှလေးဆိုရင်တော့နည်းနည်း crazy ဖြစ်တဲ့အတွက်သုံးဖြစ်တယ်ပေါ့နော်ဒါပေမဲ့အဓိကကတော့ဘယ်လိုလဲဆိုတော့အသားရည် skin နဲ့ဒီကဓာတ်လေး contact ဖြစ်တဲ့ဥစ္စာကြီးဆိုတော့နည်းနည်းလေး view site ပြီးတော့ပေါ့နော်အသုံးဖြစ်တယ်အဲ့တော့ပရိသတ်တွေကိုလည်းဒီကတော့ကိုယ့်ရဲ့အသားရည်အကြောင်းပေါ့နော်သိဖို့ ਆ ရေးကြည့်တယ်ကိုက oily skin ဖြစ်တယ်ဆိုရင်ထပ်ပြီးတော့အဆက်များတာကြီးဒီအများကြီးမသုံးနဲ့တော့လေဟုတ်တယ်မလား oily skin ပြန်ဝဲချန်နေတအားထွက်လာတာအဲ့လိုမျိုးကြီးဖြစ်မှာပေါ့နော်အဲ့တော့ကိုယ့် skin type လေးကိုကြည့်ပြီးတော့မှကိုကဘယ်လိုမျိုးဒီ product ထဲမှာပေါ့နော်ဘာတွေကောင်းလဲဆိုတော့တေချာလေးလေးလာတင်တယ်ပေါ့နော်ဟုတ်လားတော့တချို့ product တွေကြတော့အညှိုးလေးတွေပါတယ်ဒီထက်မှသူ့ထက်မှပါတဲ့ပါဝင်ပစ္စည်းလေးတွေပေါ့နော်တည်တည်ချာချာလေးရှင်းပြထားတယ်ဒါဆိုရင်ဒီ product တခုအသုံးမဲ့ဆိုရင်ဒီ product ကြောင့် Facebook မှာရိုက်ချလိုက်တယ်ပြီးတော့သူ့ရဲ့ drawer ပေါ့နော်ဟိုအသုံးပြုပုံအသုံးပြုနည်းတွေပါဝင်တဲ့ပစ္စည်းတွေကိုတည်တည်ချာချာလေးလေးလာပြီးတော့မှအသုံးဖြစ်တာများတယ်ပေါ့နော်အဲ့လိုလေးလေးလာပို့ကတော့လိုအပ်တာပေါ့နော်အနုပညာကတော့တချို့ကတော့မေတ္တာကိုလေလုံးဝမလုပ်တော့ဘူးမေတ္တာအထန်တွေထွက်အမှန်မှားတော့မဟုတ်ဘူးဘယ်လိုဖြစ်လို့လဲဆိုတော့မေတ္တာ COVIDဒီ first wave ပြီးသွားတဲ့အချိန်မှာမိတော့ပုံလုံးဝပျောက်သွားပျောက်သွားတော့တချို့တွေကဆိုဟမ်ငါ့ကိုဘလော့လိုက်တာလားပါလားဆိုမဟုတ်ဘူးမိတော့အရင်ဖုန်းနံပါတ်သုံးလို့မရတော့ဘူးသုံးလို့မရတော့ဘူးဟိုအဲ့လိုမျိုးပုံတော့ပျောက်သွားတာဖြစ်တဲ့အတွက်ဟိုသုံးလို့ဘလုံးမမရတော့ဖုန်းနံပါတ်အစ်ပြောင်းလိုက်ရတယ်အဲ့ဥစ္စာလည်းကို Facebook ပေါ်တင်မို့အာယုံကမရဘူးအဲ့ဒီမှာတော်တော်များများပေါ့နော်ဟိုလုံးဝငါတို့အဆက်အသွယ်ဖြတ်လိုက်တယ်လို့ပဲထင်ပြီးတော့ပေါ့နော်မလုပ်တော့ဘူးလို့ထင်တာမမကမိတော့ကမလုပ်တော့ဘူးဆိုတဲ့စကားကိုမပြောပါဘူး
ဟိုပြဿနာတော့မိတော့မှာဒါစီးပွားရေးမိသားစုစီးပွားရေးလုပ်ငန်းတွေရရှိတယ်အဖေမိရလည်းအသက်အရွယ်တခုထောက်လာရင်တော့သူတို့ကမလုံနိုင်တော့ဘူးเนาะအဲ့တော့သူတို့ရဲ့စီးပွားရေးလုပ်ငန်းကိုလည်းမိတော့ဝိုင်းကူလုပ်ပေးနေတာအဲ့ကမလို့ကဟိုအလုံးတစ်ခုဆိုတာလည်းအချိန်ပေးရတယ်လေအာယုံလည်းဆိုက်ရတယ်ဆိုတော့အလုံးတစ်ခုတော့တပြန်နဲ့တည်းလုပ်ဖို့တော့မိတော့အနေနဲ့အဆင်မပြေဘူးအဲ့ကြောင့်မလို့ပါဟုတ်အဓိကတော့ဒီဓာတ်ရက်တွေဆိုရင်အရန်ကိုအမအချိန်တွေကလုံးဝဖြစ်နေတာပေါ့နော်အလဲတိုက်နေတာဖြစ်တဲ့အတွက်အချိန်မပေးနိုင်ဘူးနောက်တစ်ခုကလုပ်ငန်းတစ်ခုကလည်းစပြီးတော့ကိုကိုတိုင်ကဥတီလှုပ်ဆောင်မှုဆိုတာနဲ့ဟိုတစ်နှစ်နှစ်နှစ်လောက်ကတော့လေပတ်ဖို့အတွက်ပေါ့နော်အချိန်ပေးရတယ်လေအဲ့ဒါကြောင့်မလို့ပါဟုတ်စီးပွားရေးလောက်တာမိတော်တော်အခက်ခဲမရှိဘူးဘာဖြစ်လို့လဲဆိုတော့မိတော်တို့မိသားစုအကုန်လုံးလို့လို့ကဟိုအရင်ထဲကစီးပွားရေးလောက်ကိုပဲလုပ်ဖြစ်တာမိတော်ဒီ modeling ဘိုင်းဒီပြိုင်ပွဲတွေဘိုင်းဝင်မပြိုင်ခင်ကတည်းကဟိုမိတော်စီးပွားရေးလောက်ကိုပဲလုပ်ဖြစ်ခဲ့တယ်လေတော့မေတော်တော့ကအခက်ခဲတယ်အောင်မရှိဘူးဒါပေမဲ့မေတော်ဒီသားထဲမှာတရုတ်ဆောင်လုပ်ခဲ့တဲ့အတွက်ဟိုတစ်ခါတလေမှာကိုယ်အရင်တော့အတွေ့အကြုံရှိတယ်ဆိုပေမဲ့ဒီအတွေ့အကြုံတိုင်းသက်သမတ်ကြီးတဲ့လုံးလို့မရတော့ဘူးဒီပညာပိုင်းတွေမှာကွဲလွဲမှုတွေရှိတယ်လုံထုံးလုံနေတွေကလည်းအများကြီးပြောင်းလဲမှုတွေရှိတယ်အဲ့ပိုင်းတွေကိုတော့နည်းနည်းလေးပြန်ပြီးတော့လေ့လာရတာပေါ့နော်ဒါပေမဲ့တော့လုံးဝကြီးတက်ကနေစပြီးတော့လုပ်ခဲ့ရတဲ့လူတယောက်မဟုတ်တဲ့အတွက်တော့နည်းနည်းလေးကိုယ်တော့အခက်ခဲရဆိုတာတော့အများကြီးတော့မရှိပါဘူးနောက်ပိုင်းကျတော့ကိုစီးပွားရေးဘက်ကိုပြန်ပြောင်းမိဆိုရင်ဟိုသူကမင်းသမီးအလှမဲ့တယောက်အဲ့လိုမျိုးတွေပေါ့နော်အဲ့အားမျိုးတွေတောင်းမိတော့တက်ပြီးတော့အဆင်မပြေဘူးဘာလို့လဲဆိုတော့မိတော့ကိုယ့်ရဲ့အရေးချင်းပိုင်းကိုပဲပေါ့နော်အတိမတ်ပြုတာကိုလိုချင်တယ်မိတော့အမှုပညာမှာပဲဖြစ်ဖြစ်ဒီစီးပွားရေးဘိုင်းမှာပဲဖြစ်ဖြစ်ပေါ့နော်မိတော့ရဲ့ဒီအရေးချင်းပိုင်းကိုပေါ့နော်လူတွေအတိမတ်ပြုတာကိုပဲလိုချင်တယ်သူကအရင်တော့ဘာလုပ်ခဲ့တယ်ဆိုတာတွေကိုနောက်မှပဲထားခဲ့တယ်ဟုတ်မေတော်တော့ချမ်းရှိတယ်ဆိုရင်နောက်ပြီးတော့မေတော်မှာအချိန်လေးလဲပေါ့နော်အချိန်လေးလဲရှိတယ်ဆိုရင်တော့မေတော်လုပ်ဖို့တော့စဉ်းစားထားပါတယ်ဒါပေမဲ့အခုလောလောဆယ်မှာမေတော်ဒီစီးပွားရေးကိုပဲမိဘရဲ့စီးပွားရေးကိုပဲလက်ပတ်အောင်ပြန်ပြီးတော့လုပ်နေရတဲ့အတွက်ကြောင့်မလို့ပေါ့နော်ဟိုနည်းနည်းလေးပြဿနာတွေနဲ့အဆက်အသွယ်ပြတ်သွားတာပေါ့ဟုတ်ကဲ့